Hello Whisper တဲ့ဆိုကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ပတ်စံ1000နဲ့ဘလိုမျိုးစားစရာဖွဲ့ရလေးကိုချက်ပြပေးသွားမလဲဆိုတာကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါအောင်ရှင်ဒါကတော့ကျမတို့ရက်ကွက်ထဲမှာရှိတဲ့ဈေးကြီးပေါ့နော်ဈေးကြီးကိုသွားပြီးတော့ကျမတို့သွားပြီးတော့ပဇွန်သွားဝယ်တာပါဈေးမှာတော့ဒါတာငါးတန်းပေါ့နော်တာငါးတန်းဆိုတော့တာငါးတွေကြီးပဲတည်တည်ရှိတာပါနောက်ဆုံးတော့ကျမပဇွန်30သား4000ဘူဝယ်ခဲ့ပါတယ်အဲ့တော့လက်ထဲမှာပတ်စံ6000ကျန်ပါတယ်ပတ်စံ6000နဲ့အတီးအရွက်တွေကိုဝယ်ဖို့ဈေးပြင်မှတ်မှာကျမတို့ဈေးထက်လျှောက်ပါတယ်တီးအရွက်ဝယ်ပါမယ်တီးရွက်ဆိုတာကအတို့မျိုးပေါ့နော်ဒီနေ့ကတော့ပဇွန်ငပိရေချိုပေါ့နော်ပဇွန်ငပိရေချိုဆက်လေးရယ်အတို့အမြုပ်ဆုံးရယ်လုပ်ကြွေးမှာပါပေးရဖြစ်တာဖြစ်တဲ့ရပါအဲ့တော့ပဲဆောင်ရတီး1000ဘူဝယ်တယ်အများကြီးပဲရခဲ့တာပေါ့နော်အရင်တန်ပါတယ်ပဲဆောင်ရတီးရယ်ပြီးတော့ရုံးမနေတီးတစီဝယ်တယ်ပြီးတော့ဒီခရမ်းကျွတ်တီးလေးတွေပေါ့နော်အဲ့တော့ခရမ်းကျွတ်တီးလေးတွေဝယ်တယ်ပီနန်တီငရုတ်ငပိရေချိုးထဲမှာထည့်ဖို့ရအတွက်ပီနန်တီ900ကိုဝယ်တယ်ပြီးတော့ဒီထဲမှာကျမတို့ပါဝယ်ခဲ့သေးတယ်လေဆိုတော့စူပုတ်ရွက်ဝယ်တယ်ပြီးတော့ရင်ဆက်လက်ရွက်ဝယ်ခဲ့ပါတယ်စူပုတ်ရွက်ဝယ်တယ်ဆက်လက်ရွက်ဝယ်တယ်ဘယ်လောက်ဖို့ဖြစ်သွားလဲမ2000မို့ဖြစ်သွားတယ်ဟိုဒီစုဖုတ်ကခင်းကျွတ်တီးလေးတွေပါခင်းကျွတ်တီးလေးတွေထည့်ဝယ်တယ်ပြီးတော့စူပုတ်ရွက်တစ်စီးဝယ်တယ်စူပုတ်ရွက်တစ်စီးထည့်တယ်မတရားဘယ်လိုရောက်လာလဲ900ခလေးတစ်စီးအဲ့ဆိုဘယ်လောက်ဖြစ်သွားလဲမ3ပါဘာရုံးမလဲတဲ့တော့ပြီလား3000ပဲပြီးသွားပြီဆိုတော့ကျမတို့အိမ်ကိုပြန်มาတော့မယ်ဒါကတော့အကုန်လုံးစုပေါင်း12500ပို့သေးတယ်ပေါ့နော်ပထမဦးဆုံးတိုးဖို့ရအတွက်အတိုးမြုပ်တွေကိုရေးဆေးပြီးတော့ကြတော့တခါတည်းခွက်ထဲမှာရေကြာလေးစိမ့်ထားပါမယ်စားနေငယ်ထည့်ပြီးတော့ရေးစိမ့်မှာဖြစ်ပါတယ်ရေးစိမ့်ထားပြီးသွားပြီဆိုတော့ပဇွန်ကိုင်းပါမယ်ပဇွန်ကိုကျမကလှော်မှာဖြစ်တယ်ပေါ့နော်လှော်မှာဖြစ်တဲ့အတွက်ကြောင့်မလို့ခေါင်းရအခွင့်လေးတွေကိုပဲခေါင်းကအခွင့်နဲ့ချီလေးတွေကိုပဲဖြုတ်ပြီးတော့ကြတော့ဒီတိုင်းလေးအောက်ကအခွင့်လေးကိုတော့ဒီတိုင်းပဲထားပြီးတော့ကျမတို့လှော်ပါမယ်အဲ့တော့ခေါင်းအခွင့်တွေအကုန်လုံးတင်ပြီးသွားပြီဟဲ့ဆိုလို့ရှိရင်သူဒီတိုင်းထားမယ်ပြီးသွားပြီဆိုလို့ရှိရင်ဒီတင်ထားတဲ့ငရုတ်တီလေးတွေရဲ့စက်သွန်ပြူလေးတွေရဲ့ခွာပြီးတော့သူ့ကိုလည်းလှော်ပါမယ်ပေါ့နော်သူ့ကိုအရင်ဆုံးကျမတို့လှော်လိုက်တယ်ပေါ့နော်အရင်ဆုံးလှော်လိုက်တယ်လော်ပြီးသွားပြီလို့မလို့သူကအနက်လေးတော်တော်လေးမှုေးလာပြီဒီငရုတ်တီပီနန်တီတွေကလည်းဖောက်နေအဲ့လိုမျိုးအတန်လေးတွေအရန်မြေလာပြီဟေ့ဆိုလို့ရှိရင်ကျမတို့ချလို့ရပြီပေါ့နော်အနက်လေးလည်းတော်တော်လေးထွက်လာပြီဒီအတန်လေးတွေလည်းဖောက်နဲ့တော်တော်များများလေးမြေလာပြီဆိုလို့ရှိရင်ဒီဟာကကြက်သွားပြီပေါ့နော်ကြက်သွားပြီမွေးလေးနဲ့ကျမတို့ဒီငပိချက်လို့ရပြီပေါ့နော်ပြီးသွားပြီဆိုရင်တော့ဒါကကျမကျုံမငရုတ်တီထောင်းမဲ့စပိုင်းဖြစ်ပါတယ်ငရုတ်တီတွေကျက်သွန်ပြူတွေကိုငရုတ်စုံလေးထည့်တယ်ပြီးသွားရင်စားလေးအနှဲငယ်ထည့်တယ်ပေါ့နော်စားလေးအနှဲငယ်ပဲထည့်ပါတယ်ဘာဖြစ်လို့လဲဆိုစားလေးအနှဲငယ်ထည့်မှတခါလေးဒီလိုက်နာတာပါညာလည်းမဖြစ်ဘူးစားလေးအနှဲငယ်ထည့်ပါမယ်ပြီးတော့ကျမတူမထောင်းတဲ့စတိုင်းမှာအပေါ်ကနေပြီးတော့အိတ်ကြီးကိုမစင်ဖို့ရ၍အိတ်ကြီးကိုငရုတ်စုံဒီလိုမျိုးပတ်ပြီးတော့ကျတော့သူငရုတ်တီထောင်းတာပါရိုက်တာပဲရိုက်ဒီလိုမျိုးထောင်းနေဆိုလို့ရှိရင်ငရုတ်တီကလူကိုလည်းမစင်တယ်လို့ဘီကိုလည်းလုံးဝမစင်ပါဘူးတဲ့ဒါသူငရုတ်တီထောင်းတဲ့စတိုင်းဖြစ်ပါတယ်ကပိမထည့်ပါအရေးချက်ပါလားတိုက်ငယ်စကားပြောကြည့်ကြပါဦးကျွန်မတက်လုံးဒီလိုမျိုးတစ်ခါမှမထောင်းဘူးသူကြောင့်ပါပဲမြင်ဘူးအားတော့ငရုတ်တီထောင်းပြီးသွားပြီပေါ့နော်ငရုတ်တီထောင်းပြီးသွားပြီအကုန်လုံးငရုတ်တီတွေဒီလိုမျိုးထည့်ပြီးသွားထောင်းပြီးတော့လှည့်ထားလိုက်ပြီတစ်ခါလေးလှည့်ထားတယ်လှည့်ထားပြီးသွားပြီဟေးဆိုလို့ရှိရင်ပြီးသွားရင်တော့ကျွန်တော်ပဇွန်လောပါမယ်ပဇွန်လည်းပဲအယောင်လေးတွေပြောင်းလာပြီးတော့မှုေးတွေအထိကျွန်တော်တို့ဒီလိုမျိုးတွေမရမနာလေးထည့်ပြီးတော့လောမယ်ပေါ့နော်လုံးဝစီထည့်စရာမလိုပါဘူးဒီတိုင်းအနံ့လေးနှင်းလေးရစင်တာဖြစ်တဲ့အတွက်ကျွန်တော်ဒီတိုင်းလေးကျွန်တော်တို့အနံ့ဒီအယောင်ပြောင်းလာတဲ့အထိအနံ့လေးမှုေးတဲ့အထိကျွန်တော်တို့ထည့်ပြီးတော့လောပါမယ်အခွင့်လေးတွေနည်းနည်းလေးတွေအယောင်လေးတွေတန်းလာပြီးအနံ့လေးလည်းတော်တော်လေးမှုေးလာပြီဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီပဇွန်လောထားတဲ့ဟာကိုတက်ထည့်ထားလို့ရပြီပေါ့နော်
ပြီးသွားပြီဆိုလို့ရှိရင်တော့ကျမတို့အဲ့ဒီထဲမှာငပိထည့်ပြီးတော့ကျတော့တကယ်တော့အုံးတာပေါ့နော်အောက်ကမီးလေးကိုနည်းနည်းလေးပဲထားပြီးတော့ကျတော့ကျမတို့အဲ့ဒီထဲမှာငပိတဲ့အိုးကတ်လောက်တာပေါ့နော်ငပိတဲ့အိုးကတ်လောက်တာပါလုံးဝမီးလေးကိုနည်းနည်းလေးပဲထည့်ထားပါမယ်ပြီးသွားပြီဆိုလို့ရှိရင်ကျမတို့အဓိကပြားပြားလေးလို့ရတော့ပို့ပြီးအဆင်ပြေပါတယ်ကျမပြားတဲ့ဟာကဒီမှာအငွေးတွေနဲ့ဟိုကဖြစ်ပြီးတော့တိတ်ပြီးတော့မမြင်အောင်လို့ဖြစ်နေရပေါ့နော်မီးအေးလေးနဲ့လွှင့်ရပါပြီပြီးသွားပြီဆိုလို့ရှိရင်ကျမတို့အဲ့ဒီဟာကလုံးဝစိုးတဲ့ဟာလေးတွေပျောက်သွားပြီလုံးဝဒီအနံ့လေးလည်းပဲငပိအနံ့လေးလည်းပဲမှုေးလာပြီဟဲ့ဆိုလို့ရှိရင်ကျမတို့အဲ့ဒီအထဲတွေကိုရေထည့်လို့ရပြီပေါ့နော်ရေထည့်လို့ရပါပြီရေထည့်ပြီးတော့ကျတော့အဲ့ငပိအခဲလေးတွေလုံးဝကြေသွားတဲ့အထိမှုေးပေးရပါမယ်ငပိအခဲလေးတွေလုံးဝကြေသွားတဲ့အထိမှုေးပေးပါခြေပေးရမှာပေါ့နော်ခြေပေးပါရေဝါကိုစားချင်တယ်လို့ပေါ့နော်ငပိများတဲ့အနေထားငရုတ်တိများတဲ့အနေထားပေါ်မှာမူတည်ပြီးတော့ကျတော့ရေရထည့်လို့ရပါတယ်။ဒါတော့ကျွန်မပြစ်ကလေးစားချင်တာကလေးတွေကိုလည်းပဲပြစ်ကလေးတွေနေကျွေးချင်တယ်ဆိုတော့ဖြစ်တဲ့အတွက်ကြောင့်မလို့ရေကတော့အများကြီးမထည့်လိုက်ပါဘူးပြီးတော့တစ်ခါတည်းငရုတ်တိထည့်လိုက်ပါရယ်နော်။မွေးဖို့ရအတွက်ပါအဲ့တော့ငရုတ်တိထည့်တယ်ငရုတ်တိထည့်ပြီးတော့ကျတော့ကျွန်မမှွေတယ်။အဲ့တော့ငရုတ်သီးကိုတစ်ခါလေးထည့်ပြီးတော့မှွေပြီးတော့ကျတော့တော်တော်လေးလည်းပဲမှွေးတဲ့အနေအထားရောက်လာပြီငပိကပွက်လိုက်ပေါ့နော်ငပိရပွက်လိုက်ဟေးဆိုရင်ခုနကတော့ပစွန်ကြောက်ကလေးတွေကျွန်မထည့်ပါမယ်ပစွန်ကြောက်1000မိုးလို့မှတ်ယူလိုက်ပေါ့နော်ခုနကကျွန်မပြောသလိုမျိုးပါပဲပစွန်ကြောက်1000မိုးထည့်ပါတယ်ပြီးသွားရင်ကျွန်မစားထည့်ပါတယ်ငပိချက်ပေးမယ်စားထည့်ရတယ်ပေါ့နော်ငပိချက်ပေးမယ်စားထည့်ရပါတယ်ပြီးသွားပြီဆိုလို့ရှိရင်တော်တော်လေးမှုေးလိုက်ပေါ့နော်ပွက်နေတဲ့အနေအထားရောက်နေပြီဆိုတော့ပစွန်ခုနလှော်ထားတဲ့ပစွန်ခွေးလေးတွေကိုကျမတို့ဒီထဲထည့်လိုက်ပါမယ်ဒါပစွန်30သားပါ4000မို့ပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်တော့ကျမတို့မှုေးပြီးတော့လုံးဝကိုမှစားချင်းစပွဲငပိအီဂျူလေးကိုရပါပြီလုံးဝဒါစူနေပြီဆိုတော့တော်တော်လေးလည်းအနံ့လည်းတော်တော်လေးထွက်လာပါပြီတော်တော်လေးလည်းမှုေးပြီးတော့ခုဗီဒီယိုပြန်ပြီးအက်တင်ရင်တောင်မှတော်တော်လေးပြန်ပြီးစားခြင်းတယ်အဲ့လိုမျိုးဖြစ်ပါတယ်အဲ့တော့ဒါပစွန်ငပိရေချိုချက်ရပါပြီဒါတော့ပစွန်ငပိရေချိုပါပစွန်ငပိချက်ပါပစွန်ခွေးတွေနဲ့လုံးဝကိုမှမိုက်တော့ပေါ့နော်ကျမကြိုက်ပါပဲကဲအဲ့တော့ခုနကတော့ငါရေးဆေးပြီးစိန်ထားတဲ့အသီးအရွက်တွေကိုကျမတို့ပြုတ်ပါမယ်ပြုတ်ဖို့ရအတွက်အရင်ဆုံးရေကိုစူလာတဲ့အထိခဏဆောင်ပြီးရေစူလာပြီးဆိုမှကျမတို့အသီးရွက်တွေထည့်ပါမယ်အဲ့ဒါမှကျမတို့စိန်နေရမှာပါကျမရေစူရယ်နော်ငါရေစူရမှာပြလိုက်ရလို့ပါရေစူပြီးဆိုမှတော့ပဲဆောင်ရအသီးတွေထည့်ပါတယ်ဒါတော့ကျမတူမသူ့ရဲ့ပင်လည်းပြင်ဖြတ်ကျော်ရတဲ့အချက်ကသူ့ရဲ့ကြောင့်ဖြစ်ပါတယ်အဲ့တော့ပဲဆောင်ရသီးတွေချက်ပြီးဟေးဆိုလို့ရှိရင်ပဲဆောင်ရသီးတွေဆဲတယ်ပြီးသွားရင်ရုံမနီသီးပြုတ်တယ်ရုံမနီသီးထည့်တယ်ပြီးသွားတော့ခုနကတော့ဆက်လက်ရွက်ထည့်တယ်ဆက်လက်ရွက်ထည့်ပြီးတော့ပြုတ်တယ်ပြီးသွားပြီအားလုံးဒါပြီးသွားပြီဟေးဆိုရင်ဒါကတော့ဖေဖေချက်ထားတဲ့ကြက်သားချက်ပါပြီးသွားရင်ပစွန်ငပိရေချိုချက်တော့ထမင်းတိုးစရာအစုံနဲ့ထမင်းစားပါတော့မယ်ဒါတော့ကျမတူမှကျထမင်းစားနေတာဖြစ်ပါတယ်သူကတော့ပိတ်ရက်တွေကိုမျောနေမှာပါဘာဖြစ်လို့လဲဆိုတော့ပိတ်ရက်တိုင်းကျမဟင်းချက်ကျွေးတော့မှာဆိုတော့သူပိတ်ရက်တွေကိုတော့ရှောင်မျောနေတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ဒီနေ့ vlog လေးကတော့ဒီလောက်ပါပဲနောက်ထပ်လည်းပိတ်ရက်တွေမှာတူမတွေကိုဘယ်လိုမျိုးဟင်းလေးတွေချက်ကျွေးအောင်မလဲဆိုတာကိုစောင့်ပြီးတော့ကြည့်ပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်